ါတယ်ခင်ဗျာချန်ပီယံဖြစ်သွားပြီ big man ဤစူချင်းငွေတို့ပြိုင်မှာပါเนาะမေကုံငါ့ကိုအမြန်မေးမယ်เนาะပထမတစ်ယောက်ဘယ်သူဖြစ်မလဲဟုတ်ပြီညီမလေးခဏလေးစောင့်ပြီเนาะဟုတ်ပြီကဲ big man ဤ jump up question တို့အားပေးပါဦး25 second အချိန်ရပါတယ်မေကုံကိုကြော်ပေးပါလို့ပြောခွင့်ရှိပါတယ်ဟုတ်ပြီเนาะ ready မေကုံចောင်းပိတ်ချိန်မှာចောင်းသားចောင်းသူတွေဘာလုပ်လဲခီးသွားတယ်ဖုန်းထဲမှာနှုတ်ဆက်ရတွင်တဲ့ဘယ်စကားဖြင့်နှုတ်ဆက်လဲတဲ့ဟိုင်းကုန်တိုက်တွေမှာဘလို့အမျိုးအစားတွေရောင်းချတာများလဲစားစရာတွေစူးလီဖရာအနီးတစ်ဝိုက်ကအဓိကနေရာကနေရာကစူးစကွဲကြောမယ်ဘယ်မြို့နယ်မှာရှိတဲ့မိသက်ယုံကိုလူသိများလဲရှန်ကင်းစူးလီဖရာအနီးတစ်ဝိုက်ကအဓိကနေရာအမှတ်ရကြည့်မယ်ចောင်းပိတ်ချိန်မှာចောင်းသားចောင်းသူတွေဘာလုပ်လဲခီးသွားခီးသွားတယ်နမလဲဆယ်မဆရပါလေဘယ်လိုလုပ်ကြည့်ပါဟုတ်ပြီကဲဖုန်းထဲမှာနှုတ်ဆက်တဲ့အခါမှာဘလို့စကားနှုတ်ဆက်လဲဟိုင်းဘလို့နှုတ်ဆက်လဲပါဟိုင်းဟိုင်းဆုံးအောင်ဟုတ်ပြီဟုတ်ပြီကုန်းတိုက်တွေမှာဘလို့အမျိုးအစားတွေရောင်းလဲတဲ့စားစားစားစရဒီပန်တို့ပါဦးတော့ဟဲ့ဘယ်နှမလဲရှင်မဘုံထဲမှာစားပြရရှိပါမယ်เนาะအမ်စူလီဖရာနီးတဝဲအဓိကနေရာဆိုတော့ကြော်သွားတယ်ဟုတ်ပြီဘယ်မျိုးနေမှာရှိတယ်မိသက်ယုံသိလဲတဲ့ခစ်စားနေလေအော်ရေပြေပါ36မှတ်နောက်တစ်ယောက် second 30 big manager job question ကိုရေးဆိုင်มาဖြစ်ပါတယ်ကဲကြိုးစားပါတယ်ခင်ဗျာစကန်30နဲ့မေကုံမေးမှာဖြစ်ပါတယ်ပထမတစ်ယောက်အဖြေသွားဖြေကူပြီးသားတဲ့အော်လေးပဲဟုတ်ပြီနော်ကဲ ready မေကုံចောင်းပိတ်ချိန်မှာចောင်းသားចောင်းသူတွေဘာလုပ်လဲအပြင်သွားတယ်ဖုန်းထဲမှာနှုတ်ဆက်တဲ့ခါမှာတဲ့ဘယ်စကားနဲ့နှုတ်ဆက်လဲတဲ့ hello ကုန်တိုက်တွေမှာဘလို့အမျိုးအစားတွေရောင်းချလဲ fashion စူးလေဖေးရအနီးတစ်ဝိုက်ကအဓိကနေရာစူးလေကုန်တိုက်ဘယ်မြို့နယ်မှာရှိတဲ့မိသက်ယုံကိုလူသိများလဲချွေးပြီတာโอเคအမှတ်ကြည့်မယ်နော်ကဲတို့အညီမလေးလှည့်လိုက်โอเคအခီးသွားတယ်ဟိုင်းနဲ့စားစရာတယ်ကွက်လက်တယ်ရန်ကင်းတယ်သူဖြေတာနော်ဟုတ်ပြီចောင်းပိတ်ချိန်မှာចောင်းသားចောင်းသူတွေဘာလုပ်လဲပြင်သွားတယ်ပြင်သွားတယ်ဘယ်သွားမသိဘူးအပြင်သွားတယ်လို့ဖြေတဲ့သူရှိလားရှင်းမရတယ်ဖုန်းထဲမှာနှုတ်ဆက်တဲ့ခါမှာဘယ်စကားနဲ့နှုတ်ဆက်ပါလဲဟယ်လိုဘောနော်ဖုန်းဆိုတော့လေတက်ရှစ်ဒီကထက်တူနော်โอเคကုန်တိုက်မှာဘာမျိုးစားတွေရောင်းလဲတဲ့ဖက်ရှင်ဖက်ရှင်နဲ့ဆိုင်နော်ကဲဘယ်နှမလဲဟာဟူးတင်းကြီးလိုဖြေတဲ့သူကများတာလေဖက်ရှင်လိုဖြေသူများတော့လေကဲစုလီဖေးရအနီးတစ်ဝိုက်မှာအဓိကဘယ်နေရာဘာလဲရှိလဲဆိုတော့စုလီကုန်တိုက်လိုဖြေလိုက်နော်แกဖြေတယ်လို့ရှိလားဟုတ်ပြီငါမဲ့တဲမြို့နယ်မှာရှိတဲ့မိသက်ယုံလူသိများလဲရှေ့ပြီးသားအဲညာတို့ဖြေရပါပါလိစမ်းချောင်းနဲ့โอเคကဲအစ68မှတ်ရပါတယ်ကျန်တဲ့3လုံးဒီဘက်လာပါကဲပရိသတ်များခင်ဗျာအခုဆိုရင်တော့ဒါချန်ပီယံနေ big man ကိုရင်ဆိုင်နေ68မှတ်ဆိုတော့1000နဲ့မြောက်မယ်68000ပိုင်ဆိုင်ပါတယ်โอเคแกเออบะดุไม่โซ่เราเนี่ยอดุดูปาวินพี่รอเปียวเลยได้อ่าดาช่อหลอริอึคแม่ดาญาม่าตันเนยุบเมตันจามาทุ่ยอยู่เลยได้ครับเนี่ยแกถ้าสมมุติปริตะเนี่ยมีดาตุเปลี่ยนเว้ามาดีแชมเปี้ยนบะดุสิ่งคมเลยสรว่าสิ่งวินดาเนี่ยรอบตะบัดตะคาลีเปลี่ยนพี่รอส่งจิมมาเลยเนาะอารมณ์เอฉิ่งเปี้ยด้วยเจตุเมียติมมาเลยครับบ๊ายบาย